Hello, me. Mingla nya jama kya. Po sain ne phya, jama chan da ma cha ba de, no. Di ne nya ma lo chano mai sui khone ya thami mya a lo. Alo la shwin ne, alo wi win ne. Yeliya san li tkhu chao. A si yin san li tkhu chao. Di ne nya saka la saung ne pa ma phit ba. Chano ku rui ne ai si yin ne ya လွယ်လွယ်နဲ့တော်တော်ထူးကြတယ်တော်တော်ဆွမ်းတယ်မိတ်ဆွေပြည်သက်တွေကိုလမ်းညွှန်ကြည့်ရဲ့အခါမှာလည်းမိတ်ဆွေပြည်သက်တွေကအလွန်ထူးသဖြင့်ဆရာခန့်ရအောင်ဆိုရက်အဘေးချင်းမြင့်မှုခံရတဲ့အစီရင်လေးပဲတောင်ဒီနေ့ညမှာကျွန်တော်မိတ်ဆွေများတွေကလက်ပိတ်နေလို့ပါငွေတွေမဝင်လို့ပါဈေးရောမကောင်းလို့ပါအလုပ်တွေအဆင်မပြေလို့ပါဆိုတဲ့ခုနှစ်ရက်သားမိများနဲ့ အလွန်လက်ပွင့်ရင်အလွန်လက်ရွှင်ရင်အလွန်ငွေဝင်ကျင်ကြကုန်သောကျွန်တော်မိတ်ဆွေဆွေမျိုးတွေအားလုံးတို့အတွက်ကဲအိတ်တုံဘာမောက်လက်ရွှင်ငွေဝင်နဲ့ဂမ်ဘီယာယရေယာအစီရင်ဇန်းလေးအကြောင်းကိုဒီနေ့ညလက်ဆောင်ပါပြပါမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာမင်္ဂလာဆိုတဲ့စကားအလွန်အဖို့တန်ပါတယ်မင်္ဂလာဆိုတော့ကျက်တည်မှုရှိတာပေါ့နော်မင်္ဂလာရှိလိုက်တာမင်္ဂလာကိုရှိနေရပဲမင်္ဂလာဆိုတ